ဖျားရဲ့ကျေးဇူးတော်ဟာဘလောက်တောင်ကြီးပြီးတော့ကျေးဇူးတော်ဟာကျွန်တော်တို့ဘုရားမှာဘလောက်တောင်လှုပ်ဆောင်ပေးတယ်လဲဆိုတာเนาะပြည့်ညတ်တရားဆိုတာမှတ်တာခွဲခြားခွဲခြားလုပ်တယ်ပြည့်ညတ်တရားယောက်ျားမိန်းမခွဲခြားမှုရှိတယ်ပညာတက်ခြင်းမတက်ခြင်းခွဲခြားမှုရှိတယ်စင်ရဲ့ချမ်းသာခွဲခြားမှုရှိအဲ့ဒါပါလေပြည့်ညတ်တရားပညာတက်ခြင်းဘာသာတရားမကျေးဇူးတော်မှာတော့ခွဲခြားမှုမရှိယောက်ျားမိန်းမခွဲခြားမှုမရှိအားနေတာအားတာခွဲခြားမှုမရှိပညာတက်တာမတက်တာခွဲခြားမှုမရှိအဲ့ဒါကျေးဇူးတော်ဟာလေလုယာတင်တန်းကြီးလေဘ1 2 3 4တင်တန်းကိုတက်ခြင်းအဖြစ်ရရှိခဲ့တဲ့ကောင်းခြင်းမင်္ဂလာတွေနဲ့တင်ယူခဲ့မိတဲ့အရာတွေကကြတော့နှုတ်ကပတ်တော်ရဲ့မှဖျားသခင်ရဲ့ဖွင့်ပြချက်အသစ်တွေရရှိခဲ့တဲ့အပြင်ကျမရဲ့အသက်တာမှာလည်းဖျားသခင်ခေါ်ခြင်းဆိုတဲ့အရာကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ခဲ့ပါတယ်။အဲ့ဒီအပြင်ဖျားသခင်ရဲ့နှလုံးသားနဲ့လူတွေကိုချစ်ဖို့ဖျားသခင်လူသားတွေကိုကြည့်တဲ့မြစ်တာအမြင်နဲ့ကြည့်ဖို့အတွက်ကိုလည်းတင်ခဲ့ပါတယ်။ဆက်လက်ပြီးတော့မှကျမရဲ့အသက်တာမှာဖျားရှင်ပြင်ဆင်ပေးထားတဲ့အရာကိုခြေလန်းဆက်လန်းဖို့အတွက်ကျမတို့ယူပါယုံထားရှိပြီးတော့မှရင်းရင်ချင်းနဲ့ခြေလန်းလှမ်းဖို့အတွက်ကိုလည်းဖျားသခင်ရဲ့စကားပြောခြင်းကိုခံခဲ့ရပါတယ်။ကိုစားပြုတ်ဆူတောင်းခြင်းအတိတ်ပဲကပါလဲဆိုရင်တိုက်ပွဲဝင်ပေးခြင်းတွေ့ဆုံးချင်းလို့ခေါ်တယ်ပြီးတော့အတနာခံချင်းကိုဆိုကျေးဇူးတော်ကြောင့်မလို့သူတပားအတွက်ကိုစားကျမတို့ကဖယားရဲ့ရှေ့မှာမတည့်ရနေရတဲ့ကိုရရှိတာဖြစ်တယ်ကိုစားပြုဆူတောင်းသူတွေကဖယားကိုအောင့်မေ့စေတော်သူဖယားအလုံးလုံးဖို့ရအတွက်เนาะလုံလုံးနေတဲ့သူတွေဖြစ်တယ်ဒီအခွင့်ကြီးကလူတိုင်းလုံနိုင်တဲ့ယုံကြည်သူတိုင်းဖယားသားသမီးတိုင်းလုံနိုင်တဲ့အရာတွေဖြစ်ပါတယ်ကိုစားပြုဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့အရင်အရေးကြီးတယ်ဆိုတာကိုကျမတက်တာမှာပို့ပြီးတော့ထည့်လာခဲ့ရပါတယ်အမိုင်ဆန်းစာထဲမှာကြည့်မယ်ဆိုရင်လေမောရှိရဲ့ကိုစားပြုစုတောင်းခြင်းဟာဘုရားခင်ရဲ့အမြတ်တော်ကိုကျေးဇူးတကယ်သူပဲကျမတို့ရဲ့အတ္တဓာတ်မှာလည်းလူမျိုးတွေအတွက်တိုင်းနိုင်ငံအတွက်ခံရတဲ့ဒုက္ခအခက်အခဲတွေကိုစုတောင်းပေးမယ်ဆိုရင်ဘုရားခင်ရဲ့ကောင်းကြီးကိုခံစားရစေမှာဖြစ်ပါတယ်ကျမရဲ့အတ္တဓာတ်မှာဆိုလို့ရှိရင်လေမိခင်ဟာစိတ်ဒုက္ခရောက်နေတဲ့အခါမှာမိခင်အတွက်စုတောင်းပေးတဲ့အခါမှာဒီစိတ်ဒုက္ခကနေပြီးတော့မိခင်ဟာလွတ်မြောက်ခွင့်ရခဲ့တယ်ဆိုတော့လည်းတက်ခံခံစားပါတယ်ကောင်းဆောင်တယောက်ကိုဖျားသခင်ခေါ်ခြင်းဆိုတဲ့သင်ခန်းစာမှာပေးရတဲ့ကိုတင်ယူမိခဲ့လဲဆိုလို့ရှိရင်ကောင်းဆောင်ကောင်းတယောက်ဖြစ်ဖို့ဆိုတာအင်မတန်ကိုအရေးကြီးပါတယ်။သူကအဖို့ခတ်ပေးရတယ်၊ကြက်သားနဲ့ဆုံးဖြတ်ချက်တွေချတတ်ရတယ်၊သူ့ရဲ့ယုံကြည်ခြင်းကိုတည်ဆောက်ရတယ်၊သူကဖျားနဲ့အမြဲတမ်းဆက်သွယ်ရှိတဲ့သူဖြစ်ရမယ်၊သူကအမြဲတမ်းအားကြီးနေတဲ့သူဖြစ်ရမယ်၊သူကသူ့ရဲ့အလိုကိုရှင်းနေတင်လို့မရဘဲနဲ့သူ့ရဲ့ခံစားချက်တွေကိုသူဦးစားပေးလို့မရဘဲနဲ့ဖျားသခင်ရဲ့အလိုတော်ကိုသူကဝန်ခံရတယ်။ဒီအေဝံဂေလိဟောကြားခြင်းနဲ့ပတ်သက်တဲ့သင်ခန်းစာကိုခံယူရရှိတဲ့အခါမှာဘယ်လိုမျိုးပြင်ဆင်ရမလဲဆိုတဲ့အခါသိလာတဲ့ဘုရားခင်ဆရာကြီးနှုတ်သက်တည်းရရှိခဲ့တဲ့အေဝေဂေလိပြောလာနိုင်ခဲ့တဲ့နာမကျန်းဖြစ်တဲ့တငယ်ချင်းတွေဆိုလို့ရှိရင်လည်းဖုန်းဆက်ပြီးတော့ဆူတောင်းပေးနိုင်ခဲ့တဲ့အနာငိမ့်ချင်းနေတက်တည်ဖြစ်ရရှိခဲ့ပါတယ်။ဘုရားကကျမတို့ကိုခေါ်ခြင်းမျိုးနဲ့ခေါ်ရဖြစ်ပါတယ်။ယုံကြည်သူတိုင်းအတွက်ဘုရားရဲ့ခေါ်ခြင်းနဲ့မိမိအသက်တာအတွက်ဘုရားရဲ့ခေါ်ခြင်းဖြစ်ပါတယ်ဒီအရာကိုသိတော့အခါကျမဘဝကိုအတိတ်ပဲရှိစွာဖြတ်တန်းလာနိုင်တယ်မိမိကိုယ်ကိုပါလို့တင်နေဆိုတာပြတ်သားတဲ့ဆုံးဖြတ်ချက်ချလာနိုင်တယ်ဘုရားခေါ်ခြင်းသိတော့အခါမှာယုံကြည်သူတယောက်ရဲ့အတ္တတာနဲ့ပဲခြင်းနဲ့နေခြင်းမဟုတ်ပဲခိယံကောင်းဆောင်ကောင်းတယောက်ဖြစ်လာဖို့လည်းစံတာရှိလာပါတယ်ဆရာဂျိုရှွာအေးပင်ပေးတဲ့ Power Angelinson အတင်တန်းတက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်အင်္ဂလိပ်ပို့ပြီးဟောခြင်းလာတော့ဖြစ်တယ်အခုဆိုရင်ကျွန်တော်အင်္ဂလိပ်ဟောနေတယ်ပို့ဆက်ပြီးတော့လည်းဟောနေအောင်မှာဖြစ်တယ်ဖခင်နဲ့တူတဲ့ချိန်ယူခြင်းဆိုတာအပြန့်အလှန်စကားပြောခြင်းဖြစ်တယ်ဖခင်ကိုလည်းတင့်ကိုပြောခွင့်ပေးရတင့်ကလည်းဖခင်ကိုပြောမယ်ဒါပေမဲ့ဖခင်ဘက်ကနေလည်းကိုယ့်ကိုပြောခွင့်ပေးရမယ် devotional ပေါ့နော်ဒီမှာတက်တာမှာတကယ်ကောင်းကြီးရရှိခဲ့တဲ့အရာတခုလည်းဖြစ်တယ်နေ့တစ်နေ့အစောက်ကိုစံစားဖတ်ခြင်းဖခင်နဲ့အချိန်ယူခြင်းကိုလည်းလှူဆောင်တက်လာတယ်ဖျားသခင်နဲ့မိသားရဖွက်တက်လာတယ်။ပြီးတော့နှုတ်ကပတ်တော်ဖတ်တဲ့အခါမှာလည်းဘလို့စင်ချေရမလဲ။ပြီးတော့နှုတ်ကပတ်တော်ချက်ဖျားစကားဖျားတန်ကြတဲ့အခါမှာဘလို့နာခံလက်ရှောင်လဲဆိုတော့ကိုလည်းပို၍နားလည်လာတာဖြစ်တယ်။အသက်တာမှာလည်းဖျားစကားကြားတဲ့အခါမှာနာခံတက်လာတယ်။နှိချတက်လာတာကိုလည်းတွေ့ရတာဖြစ်တယ်။ဒါကြကျမဒီခနကိကြောင်းတက်ဖို့ပေါ့နော်ရွေးချယ်လိုက်တဲ့အရာမှာမဂ္ဂင်အရာတစ်ခုဖြစ်တဲ့ဆိုတော့ကိုအနေနဲ့သတိခံချင်ပါတယ်။ကျွန်တော်ရဲ့အနာဂတ်နေ့ရက်တွေကိုကျွန်တော်စိုးရိမ်မှုမရှိတော့ဘဲနဲ့အပြေအဝယုံကြည်စိတ်ချမှုရရှိခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့နေ့ရက်တိုင်းအပေါ်မှာ
ဖယားကကျွန်တော်နဲ့အတူပါရှိပေးမယ်ဖယားကကျွန်တော်ကိုအတူတကွစောင့်ရှောက်ပေးမယ်ဖယားကကျွန်တော်ကိုတွင်တင်လမ်းပြပေးမယ်ကျွန်တော်ကိုဆွဲခေါ်ပေးမယ်ဆိုတဲ့အရာတွေကိုကျွန်တော်အပြည့်အဝယုံကြည်စိတ်ချမှုရရှိလာတာဖြစ်ပါတယ်နောက်ပြီးတော့မှလည်းကျွန်တော်ရဲ့အသက်တာထဲမှာအရင်ကထက်ပိုပြီးတော့မှနှိမ်ချဆက်ဆံတတ်လာတဲ့သူများတွေကိုအရင်ကထက်သူများတွေအပေါ်မှာချစ်ချင်းမြတ်တာပို့ပြီးတော့မှပြနိုင်လာတယ်။ Kingdom ကတင်တန်းတက်ရောက်ခြင်းအပြင်ဖျားသခင်ကလူတွေကိုဘယ်လိုရည်ရွယ်ချက်ရှိတယ်ဆိုတာလည်းသိရှိရပါတယ်။ဒီကိုနဲ့အနိုင်ငင်းချင်းပါတော့ဧဝံဂေလိကိုဘယ်လိုလှုပ်ဆောင်ရမလဲဆိုတာလည်းသိရှိရပါတယ်။ဖျားသခင်ကနှမိတ်လက္ခဏာကိုဘလိုရည်ရွယ်ချက်နဲ့ကျမတို့လှုပ်ဆောင်ရမလဲဆိုတာလည်းသိရှိရတာဖြစ်ပါတယ်။ဆရာဂျောရှွာတင်တဲ့ Deliverance ညမှာသင်ခန်းစာပေါ့နော်သင်ခန်းစာအသေးစိတ်ကတော့အများကြီးရှိတယ်ဒီအထဲထဲကမှအာဆရာပြောတဲ့အထဲကမှကျမရဲ့အသက်တာကိုလွတ်မြောက်စေတဲ့ဇကားကပါလဲဆိုတော့ဖခင်ကကျမတို့ရဲ့အသက်တာကိုဒီဝိညာဉ်ပဲကယ်တင်ခြင်းပေးခဲ့တာမဟုတ်ဘူးနော်ခန္ဓာရောစိတ်ရောပါကယ်တင်ခြင်းပေးခဲ့တဲ့ဖခင်ဖြစ်တယ်ဆိုတာကိုနားလေသဘောပေါက်သွားတဲ့အခါမှာကယ်တင်ခြင်းအာလွတ်မြောက်ခြင်းပေါ့နော်ခံစားရတာဖြစ်တယ်ကိုယ့်ရဲ့အပြစ်ကြောင့်တော့၎င်းကိုယ့်ရဲ့ဘိုးဘေးကျင်းစာကြောင့်တော့၎င်းပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဖခင်ကတတ်နိုင်တာဖြစ်တယ်လွတ်မြောက်ခြင်းပေးနိုင်တယ်ဆိုတာကိုအသက်တည်ရခဲ့တာဖြစ်တယ်ဘုံပြုတ်တဲ့အခါမှာဘာသာရေးထုံသားစင်လာဝုတ်ပြုတ်ကိုွယ်ချင်းမျိုးမဟုတ်ပဲနဲ့ဖခင်တကယ်ကိုစစ်နှလုံးအကျွတ်မဲ့စစ်မှန်တဲ့ယုံကြည်သူတယောက်ရဲ့ကိုယ်ွယ်ချင်းမျိုးနဲ့ဒီမှာကိုယ်ွယ်ခွင့်ရခဲ့တယ်ဆိုတဲ့အသက်တည်ကိုဒီမှာရခဲ့ပါတယ်ပြီးလို့ရှင်ကိုယ်ွယ်တဲ့အခါမှာမျက်မှောက်တော်ထဲမှာဘယ်လိုသုံးဝင်ရမယ်ဘယ်လိုမျိုးစာငတ်ရမယ်ဆိုတဲ့ဟာသိရှိခဲ့တာဖြစ်တယ်နှုတ်ကပတ်တော်ဖတ်ရှုတဲ့အခါမှာလည်းဘယ်လိုမျိုးနှုတ်ကပတ်တော်ဖတ်ရမယ်ဘယ်လိုမျိုးစင်ကျင်ရမယ်ဘယ်လိုမျိုးဖခင်နဲ့အသက်တာကိုစရမယ်ဆိုတဲ့အရာကိုဒီမှာတည်တန်းတက်ချင်အောင်ဒီမှာအသက်တာမှာပြောင်းလဲခြင်းတွေရရှိခဲ့ပါတယ်စီစိတ်နှလုံးပါဆိုတာဆုတောင်းနိုင်ပြီတဲ့ဘုရားခင်ကကျမတို့ကိုဆုတောင်းနည်းမျိုးမျိုးပေးထားတာဖြစ်တယ်။နည်းမျိုးစုံနဲ့ကျမတို့ဘုရားသခင်ထံမှာဆုတောင်းလို့ရတာဖြစ်တယ်။ဘုရားရဲ့ကျမ်းစာထဲမှာဆုတောင်းခြင်းနဲ့ပတ်သက်ပြီးဘုရားခင်ပေါ်ပြထားတဲ့အရာတွေနဲ့အမှန်ကျမတို့ကဆုတောင်းဖို့လိုတာဖြစ်တယ်။ကြီးစုတော်ချီးမွမ်းခြင်းနဲ့ဆုတောင်းခြင်းအခွင့်အာဏာအပြင်ဆုတောင်းခြင်း။နောက်တစ်ခုနဲ့ဝိညာဉ်တော်အပြင်ဆုတောင်းခြင်းအထာသောဘာသာစကားဖြင့်ဆုတောင်းခြင်း။နောက်ကဘတ်တော်အပြင်ဆုတောင်းနေနံပါတ်6အနေနဲ့ယုံကြည်ခြင်းဖြင့်ဆုတောင်းနေနံပါတ်9အနေနဲ့ကိုးစားပြုဆုတောင်းနေအဲ့တော့ကျွန်တော်တို့ဒီဆုတောင်းနေတွေကိုသိပြီးတော့မှကျွန်တော်တို့ဆုတောင်းနေဆိုရင်ဒီဆုတောင်းခြင်းတွေထဲမှာပြုံမွေးလာနိုင်မယ်ဒါနဲ့ဆုတောင်းခြင်းအဖြစ်အင်မတန်မှတကူပါကြောင့်အင်မတန်မှအရေးကြီးကြောင့်ကိုကျွန်မတာ၍နားလည်လာတယ်ပါရီဆက်ပြီးတော့ဆွတောင်းတည်လဲဘယ်လိုဆက်ပြီးတော့အသက်ရှင်ရမလဲဆိုတော့ကျွန်တော်နည်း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 သိလာတယ်ဒီထားမှာဆရာဆရာမတွေကကျွန်တော်ကျောင်းသူကျောင်းသားတွေဖောက်ဖို့အတွက်စာအုပ်တွေပေးဖတာရှိပါတယ်ပေါ့အဲ့ဒီစာအုပ်တွေအထင်းမှာကျွန်မအကြိုက်ဆုံးစာအုပ်ကဘလို့ဆွတောင်းရမလဲဆိုတဲ့စာအုပ်ဖြစ်ပါတယ်အဲ့ဒီစာအုပ်ကိုဖတ်ခြင်းအပြင်အခုကျွန်မတို့ဘလို့ဆွတောင်းရမလဲဆိုတော့ကိုသိလာရတယ်ပြီးတော့ခြားသောဘာသာစကားနဲ့ဆွတောင်းလို့ရှိရင်ဥယျံသူတွေကနားမလည်ဘူးခြားသောဘာသာစကားနဲ့ဆွတောင်းကြအထင်းအကြိုက်ဆွတောင်းလို့ရတယ်ဆိုတာကျွန်မသိရှိလာရတာဖြစ်ပါတယ်ပြီးတော့ကျွန်မအမျိုးသားတွေကျွန်မဆွတောင်းအရင်တော့ဆိုလို့ရှိရင်မိသားစုဆူတောင်းပွဲတော်ရှိတယ်ဒါပေမဲ့သူနဲ့ကျမနဲ့နှစ်ယောက်တည်းတိတန်ဆူတောင်းမယ်လို့သူ့ကိုပြောပြီးဆိုလို့ရှိရင်သူကတိတ်ပြီးတော့ဆူမတောင်းချင်ဘူးနှစ်ယောက်ဆိုလို့ရှိရင်အဲ့လိုဒါပေမဲ့ကျမသူ့အတွက်လည်းဆူတောင်းပြီးနေတဲ့အချိန်မှာတကယ်ကြတော့ကျမအလိုသွားတယ်အလိုကပြန်လာတဲ့အချိန်မှာကျမတို့အိမ်မှာဆူတောင်းခါမှာကျမဝင်ပြီးတော့အဲကျန်းစာဖားပြီးတော့ကျမတို့ကျောင်းမှာဆရာဆရာမတွေပြေးလိုက်တဲ့ကျမတို့ဖြစ်ရမယ့်စာရင်းပွဲတွေအတွက်ပေါ့နော်အဲ့ဒါနဲ့ကျမကစာရင်းလုပ်နေတဲ့အချိန်မှာသူကကျမစီမှာလာတယ်လာပြီးတော့ဟာငါတို့နှစ်ယောက်ဆူတောင်းမယ်လို့သူအဲ့လိုမျိုးလက်တောင်းခံတာဖြစ်ပါတယ်အဲ့လိုမျိုးတစ်ခါမှမတောင်းခံဘူးကျမအဲ့ဒါကတော့ဆူတောင်းချင်းရဲ့တကူပြီးတော့ခြားတော့ဗတ်ဒါစကန်နဲ့ဆူတောင်းပြေးလိုက်တဲ့ကျမဖေကအလိုလိုတာဖြစ်ပါတယ်ပေါ့နော်ဘလို့ဆူတောင်းရမလဲတိုင်းပြည်အတွက်ဘလို့ဆူတောင်းရမလဲမိတ်ဆွေများအတွက်ဘလို့ဆူတောင်းရမလဲဆိုတဲ့အရာတွေကိုပို့ပြီးမှတီးလာတယ်ကျမဖေသခင်ရဲ့ရည်ရွယ်ချက်အလိုတော်ပြည့်စုံဖို့ရတဲ့အတွက်နေ့ရက်စဉ်တိုင်းမှာဖခင်သခင်နဲ့အချင်းယူပြီးယဉ်ညွတ်ကြောင်းမစွာဖြင့်ကိုးကွယ်သောအသက်တာဖြစ်ရမည်လူတွေကိုအစေခံသောအသက်တာဖြစ်ရမည်ယုံကြည်ခြင်းနာခံခြင်းတန်ရှင်းခြင်းအသက်တာဖြင့်အသက်ရှင်ပြီးရောဖခင်ရဲ့ခေါ်ခြင်းကိုထိုက်တန်စွာတုံ့ပြန်ဖို့ရကျမသိရှိခဲ့ပါရဲ့ဒီနေရာမှာဘိတ်တိတ်တယ်ဆိုတော့ဒီနေရာအတွက်ခက်အပ်တယ်ဥပမာဒါဝိတ်ကိုဘုရင်နေရာမှာခက်အပ်တယ်ဆိုတော့သူတို့မသုံးနဲ့ဒါဝိတ်ကိုဘုရင်နေရာမှာဘိတ်တိတ်တယ်ဘာလို့လိုက်တာလဲခက်အပ်လိုက်တယ်နောက်တစ်ခုကတော့ဘိတ်သိမ့်ဆိုတဲ့စလုံးကကျွန်တော်တို့မြမကျန်းစာဘာသာဘိတ်သိမ့်လို့ရေးထားတာဘိတ်သိမ့်အချို့သောယူစလုံးတွေမှာတော့တင်မြောက်တာပေါ့အခမ်းအနားမှာဘိတ်သိမ့်တယ်နော်တင်မြောက်ဒါပေမဲ့ဘိတ်သိမ့်ဆိုတဲ့နောက်တစ်ခုကတော့သူကလိမ့်ပေးတယ်လို့အကျန်းစာထဲမှာစီလိမ့်နေဆိုရင်သူကဘိတ်သိမ့်တယ်လို့ပြောတယ်ဝိညာဉ်စီလိမ့်ခြင်းဆိုတာဘာလဲဝိညာဉ်တော်နဲ့ဘိတ်သိမ့်တာ
Kalau berita isi dia tuh siu, yang kau melayu, layu ni lewat doa mah, layu ni pun jatuh mah. Oh kau ni melayu, berita isi dia tuh siu, nasori melayu. Mak di jangan kau mesti kima, kira ada tanah pada bima, mereka mesti suci kebaya. Atau tapi kira yang jadi dia, bapil lo anak yoga dia buat dulu ni, jauh ni ada le sura, mereka tuh kebaya. So di jangan kau dia cinta apa, cuma apa dia suci kebaya, cuma lo yang jadi dia, ya syukur, kakak nana. Mati kebu, Yesus ko yongji ing, kaitin cinya me, ngiyekan elumya me, terlalu be yongji thalo pibare. Yesus Kristo halawa katayma, atekam be cinya, atuitum be kaitin di ayariha, cemaru cinci aminglama, lumya puyang atapi desu ayago, cemaru Yesus ye lo sambe de ayariu, kagana nama mati kelo pibare. Tajang di jangko deyau cin apin, cemar godan lumya ke de lumyu, tajame sudu gule lumya se cemare. Kalau memang cina, ajma enam video ngapati sekarang minta mahu Kristen tu umat minta mahu. Atau tiring, kalau memang yang misalnya ajma nanti dia tidak dapat meeting dengan masing masing di jam bici apa. Kalau memang cina, Yesus Kristus neta sejak awam itu menjadi. Kalau memang nesbi ya Yesus itu ia tahu pun sama seperti. Kalau memang cina, pelajaran yang memang memang yang itu jangan di mati jang menjadi tabu. Karena uatnya noraya, imasih dunia memang. Kalau memang kau percaya rapide solo, kalau memang mengalami ciri yang cekak Yesus Kristus senjang Yesus kata memalu pergi cewa awak pun yang terdeh suri acam dengan nama tenchen apa, cuma nane bawa kaya pare. Iman ceci le dulu ya ni yang belum ini suri, tapi kau seni lu, si cuma le si le, nama kau ngota sembuh lu, nama ni asal atas tamu lu, nama kau si zima, nama pihon macam jenzi ba, planning swaba, pihon nama lega people luri kau tamu cawa. Kukulai ni tu tadi orang lobi mah tu rumah ni tu tak ni ni nuzul ban, no, ni mah ngagap, no, pihon mesu potential, suami, ni mah kungaroh, ro pressure, PR itu cuma ro kanai bulu ada, yo ni mah sikaroh, persistent itu dia, worry asyik itu dia ni, no cuma ro terajah mah, no worry asyik itu bawa dah ni, cuma ro panu mah cipari, no kau provide care ke ni ni. Taupan bayi mampir barai, nama tersiarah prayer. Sultan cinga timbuai awamin cinga torcha pipa. Semai tetarai mana semai ye teja pilih jibayu tinggal sabu tisip pilih nama ro tetarai mana jibayu sibu yang lu ajang tinggal ni nak kuka adi jibayu kisong labu ajang lu ade cilemnya kuka janjian ni kuah tisip layar apa barai kucing masuk ini cuma natau nasen aku dua jibayu ni ye cabi pipi de adi jibayu ni kisong labu ajang cuma kalle Saya ada temu, nampu saya ada temu. Tiga kamu ni le, si ni nampu deh. Nampu jumpa yang tu le, cuma ka sa le semua no. Kita sekarang le sedang cini. Adi sa le trik cara yang itu, lu sambil baca nengi jam lima, tapi kemana? Cuma di tenan teriak kama, cuma kau sahun le pati macam tu, tuh ini nali lah cuma. Cuma di kau sahun le pati macam tu, ia tetamu. Di cawan silo, di jana cawan silo. Di jadulnya boleh dipoma, jono lo aje kan nama baru. Lo di tiga jono lo kau sahun yang pertama, tiar kini yang penting poma jono lo aje kan nama pibade. Lo ada pibade, tu temesi di tu dia lapjo tama pibade. Ibu baru dikah sahutai yule lace api ibu baru ko belu thasi amesre yari ko pobiyo nane biro ibu baru ko pobiyo thate lara pibade nude makaro omile ibu baru ko sigo si jara pibade male piadiki ache pi amulo saunaide ibu baru ko thasi napi bade kule jasa pache sutauche kaya thai yeche sutauche pile yami ibu baru ko chila lani napi bade biro kalinge le dwe mimba Kelingan ini tu, mui siwa dan macam ni dek nungai diko, teman dia ni anjir nuk kepadon anjir sway kopi ni dek, tu dia pun boleh jumpa juga tashi dapat bare. Jadi, belu luar cimau cingkan ya mle sura, piah kain lain lomé, piah piol lain lomé sura, nalona kan, sekarang nalona apa dek? Eri ya tu be Yesus lokal lare, nama ni ka, luar itu, no, kuye cing, kuye tampu, kuye ayue. No, di ni payah ya amuro tu, di ni sunlo bo, payah lo sihir ya tu, sunlo bo, sana sihir nalonda, eri nalonda nampu sihir tu, cimau cingkan zal. Kau di cawu, mesti kena sekian cina pada biro, cina tena madar, kau dungu ye tena madar, kau cina ni saya apa wujud masanya sekian napa pada biro, jadi ari, tapi alau ti lina melo lo, mesti kena ubah no, cina lo deh lo ngan sama cili alung a. Piyaya emu go,
Piu dekai tu supiro, piu apa sura, cawan ni piro, jono tenja api le. Nada kuwa jono tenja le kamera suru sih, nau semua, piar kenga api le di amui doye acu sura ejabu. Kansa ame lo jono di kalau de awal sama jitha ramu tuyar. Jono ni le di project kuwa, lo sampu pelar, lo sampu le cima di project kuwa sabio lo puto sih, jono yang juzar cini mai piar le. เนาะตัวเส้นนี่อันใหญ่โอ้จุดนั้นชาวบุรีสุสานอะไรบ้างเนาะนั่นคือโปรเจกต์คู่ยีรุสิ่งคู่เอ๋คู่เป็นโปรเจกต์คู่เกิดขึ้นเนาะแต่พอทำวิโรจุดนั้นยีบีเลยบ้างเนาะไอ้ลูกยีบีเลยสมานั่นสมจารอมาพิจารณาสุดที่โปรเจกต์เอามีมุ่งยานะปานนั่งกูจุดนั้นกูเลยจูขันซ่าอะไรบ้างเนาะไอ้ยีเอชเชฟเจ้าชนะรู้จุดนั้นกูเลยที่โปรเจกต์กูสิ่งมันมีจีเร่เชิงมากูเอ๋ดีโอนาชิปสุเร่ สิ่งที่เราจะต้องนั่งดูนั่นเรื่องมาเทียบกับยีเลยนี่น่าขังแค่เลยเนาะกูจะพอทำอยู่ตรงแค่เลยจุดนั่งสมาร์ทที่โปรเจกต์ที่เอามีมุ่งยาชิแค่เลยสุดอ่ะจะเอาหมดแต่ที่ขันดูบ้างเนี่ย